တပြိုမေစီစဉ်ရဲ့တိုင်းထုတ်လို့တင်ဆက်မှာနေအခုခမ်းမိတ်လေးဒီလုံးကြမယ်နော်โอเคเฮ้ยไปเล่นจ๋าเลยตัวเล่นจ๋าเลยเนาะจ๋าไปอ่ะซ่าแล้วนี่โอเคสวยงัวรู้บ้ามาตาลีจินดาหมดเลยไม่ใช่อูดาละตั้นโหฉามาเนาะมาตัวเองขึ้นละบ้าโหลยังน่ะไล่ไม่หลบบ้าฉามาก็ไปติชาจีไปบ้าโหลยูนงฉี่ลงบ่เนาะญาติรู้ใจได้อย่างใจได้อย่างเนี่ยเดี๋ยวบ้าอย่างยี้จ๋าใช่บ่ใช่บ่เนเอาล่ะสรุปกูอ่ะแน่ห่วยไปอแนลงลงไปบ่ามามีเออဟုတ်တယ်အဲ့ဒါဆိုရင်မီးရောလေးအမဒီဒီဟွာလုံးမယ်အဲ့ဒါဆိုအဲ့ကိုဆုံးမယူမယ်โอเคဒီလုံးဖြစ်ရတယ်ဟုတ်ဟိုဟာအခုဒီလိုမျိုးအခြေခံเนาะအခြေခံလက်ပတ်လည်းအရင်လုံးမယ်ဆိုတော့ကိုယ့်ရဲ့လက်အတိုင်းကိုအရင်ယူလိုက်ပါလက်တိုင်းအဲ့ဒါမှပို့ပြီးတော့လေအစင်အစင်ပြေမှာမို့လို့ဟုတ်ဒီလောက်လောက်ဆုံးရနည်းနည်းလေးနည်းနည်းလေးကျိုးလေးထွက်ကျိုးလေးထွက်လားဟုတ်အဲ့ဒါလောက်ကို၄ခုဖြတ်မှာ၄ချောင်းပေါ့ဒါမျိုးဒီ site အတိုင်းလေးကိုအမှန်လို့ပြမယ်နော်တခြားရင်ဖြစ်နိုင်ခုနအမှတ်ထားတဲ့နေရာကိုအဲ့တန်းလေးချောင်းဖြတ်မယ်အော်ဒီတိုင်းဖြတ်ပေးဟုတ်ဖြတ်တာအရင်တော်လဲကကြီးစောက်ဟုတ်ကကြီးဒီလိုမျိုးလေးလာမှာဟုတ်တယ်အဲ့လိုမျိုးလေးချောင်းဟုတ်ဟုတ်ရတာပြေ။ထည့်အောင်မရှိ။ကျွတ်ထည့်အောင်မထည့်ရ။ရှည်ဖို့လိုနေတာမသိ။နည်းနည်းနည်းတော့ရှည်ဖို့လို။နည်းနည်းရှည်ဖို့လားအစ်တပြန်ဖြတ်လိုက်မယ်နော်ဟိုမှာစလွဲသွားပါပြီ။ဟုတ်ကဲ့ပါ။ပထမဆုံးဇေယျပေါ့။ကုန်ယူပါရဲ့။ကုန်ယူပါရဲ့တင်တော့။တင်စလွဲပါပြီပေါ့။ဒီလားလား။ဟုတ်တော့ဒီလားခဏခဏ။အာဟုတ်တယ်လားပေါ့။ဟုတ်ကဲ့ဖင်ကြီးမညာဖြတ်တာဟုတ်ပါ။ဟဲ့။ဟာဆိုရင်လေးကြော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 င်ပေါ့ဟဲ့အော်ဟုတ်ပြီအဲ့ဆိုလို့ရှိရင်အမတလုံးလုံးကုန်သွားရင်အားလုံးညီသွားကြမယ်လို့ထင်တယ်စုမလို့အရင်ဆုံးပေါ့နော်ကျိုးလေးတွေကိုလက်ကိုပတ်မယ်ခုနဆရာမပြောသလက်ကိုပတ်ပြီးသွားလို့ရှိရင်ခက်ချောင်းချောင်းချစ်ချစ်နေထားမှာပေါ့နော်အဲ့ဒီ size အတိုင်းလေးကျိုးလေးလေးကြောင်ရအောင်ဖြတ်မယ်ตัวอกูจองเดี๋ยวตะหยองแน่ลงมาบ่เนาะอะหยองนี่เสร็จฉินแล้วยายอ๋อตะหยองนี่จอง4หยอง4หยองขึ้นมาเนาะย้อนนี่เสร็จไล่จ๋าเลยตะหยองไปตะหยองเสร็จฉินแล้วยายเอออ่ะมาหล่ามาเลยทางกูอ่ะตะหยองไปหยองเว่ยนี่ลงนะหยองเว่ยลง2หยอง2หยองไปยะยาไปโอเคยาไปโอเค3หยอง4หยองปั้นด้วยซักก็ยังหล่าไว้ตัวเนาะเสี่ยมาเสียจ้ะเสี่ยมาสิเนี่ยเลไล่ไปแต่สมมุติ4อย่างผิดตัวไปเสี่ยมายางยางโดเล้ลงไม่รู้ว่ะโดเล้โดเล้เนี่ยไม่ต้องเสียปาละโอ้ลาวไม่ไหนมาเนี่ยลาวละคลีเว้ยคลีอ่ะละตีดิโจ4จองยาไปสรุปရှင်นอกแต่อาชี2ช่องถ้าผิดกันอ๋อครับเดี๋ยวอะตีนช่อลงไปแล้วละมาเว้ยลูกยางด้วยอาชี2ช่องถ้าลงไปอ๋อดิ4จองตะตะ4จองคณะเผยแล้วมาถ่าละมั้ยอะบีดีคณะหาวเว้ยเนเน่คณะหาวเว้ยอาชีอันใต้อย่างอาชีไม่รู้อันใต้อ่ะมั้ยเสียอ่ะนี่มาดีอ่ะนี่รู้สักกันเลยป่ะครับตะตองดิตะตองเสียดิโหลเลยเปลี่ยนภิ้วกุยไล่ป่ะทีนี้ทีนี้เสร็จแล้วอ่ะเราไม่ตัดนะเดี๋ยวเราไปอันนี้สีป่ะสีใต้นะเดี๋ยวเราๆป่ะอ๋อตะตองปัดทีละไอ้มาหญ่ไล่อ่ะมาตะตองเสียเดี๋ยวเราเสียดิโหลမျိုးเลยดิโหลเลยป่ะอืมล่ะไอ้မျိုး2ช่องมาอืมตะช่องดิโหลမျိုးนี้ဆိုပြီးတော့အစင်ပြေနေချိန်မှာ2ช่องဖြစ်တဲ့အတွက်ထပ်ဖြတ်ရပါတယ်ဓာတ်မျိုးလေးပေါ့เนาะဆရာဟုတ်တယ်မလေးကကြီးရတော်တော်အကောင်းစားဝယ်ထားမှရမယ်ဒီချီကမချောင်းပါအရာမှားတယ်ရချောင်းရမယ်နော်ကကြီးလေးအရှိန်းနှစ်ချောင်းအတူလေးချောင်းအတူလေးချောင်းဆိုအလုံးပေါင်း6ချောင်းဟုတ်နော်6ချောင်းရှိပြီအဲ့မှာမှာဒီအရှိန်းကိုတစ်ထိပ်ကနေစပြီးတော့ထုံးပါမယ်တစ်ချောင်းနဲ့တော့နှစ်ချောင်းပူနှစ်ချောင်းလောက်ပူပါမယ်ဒီ၄ချောင်းအရင်ခြံထား။အော်၄ချောင်းခြံထား။၂ချောင်းအရှိန်း၂ချောင်း။ဟုတ်ပါပြရတာ။၂ချောင်း။အရှိန်း၂ချောင်းဟိုဒီထိတ်ကန်လေးစပြီးတော့ထုံလေးထုံ။ထုံလေးတစ်ကြိမ်ကလေးပြောင်းထုံမှာ။ဟုတ်။တအားကြည့်ရမယ်နော်။ဒီဒီလိုထုံပြီးလို့ရှိရင်သူကဒီလိုအနောက်ထည့်ကိုလည်းနည်းနည်းဆွဲပြီးတော့ဒီလိုလေးဒီလိုဆွဲဆွဲပြီးတော့တစ်ကြိမ်လေးပြောင်းထုံမှာ။ဟုတ်ကဲ့။ဒီလိုလေးဖြစ်သွားပါပြီ။အရန်ရှည်ထွက်နေတယ်။အရန်ရှည်နဲ့အထက်ကိုနည်းနည်းပြန်ဆောင်ကျိုးမလောက်ပါဆိုလို့တကြံလေး။တိုင်းပြီးဖြတ်ပြီးသွားပြီဆိုတော့ဆိုရင်ကျက်သွားပြီဒီလိုလေးထိတ်မှာဒါလောက်လောက်လေးပဲဆံမှာဒါလောက်လောက်လေးပါနော်အဲ့တော့ရတယ်ဖြတ်ပူနေလဲဖြတ်လာအဲ့လေးဖြတ်လိုက်လို့ရပါအဲ့ဒါလေးပဲလောက်မှာဆိုလို့ကျိုးဟိုကနောက်ဆုံးမှဒီဟာလေးကိုတန်ရှင်းလုံမယ်ပေါ့နော်ကိုကဒီတိုင်းမထားနဲ့ထားပြီးလို့ရှိရင်ခုနပြီးသွားရင်နော်ဟုတ်ပြီးသွားပြီခုကပြီးပြီလားပြီးပြီပြီးပြီအဲ့ပြီးရင်ပြီးသွားရင်ခုနကလာဆက်ထားတဲ့ဒီ
ကျိုးလေးလေးချောင်းကိုနည်းနည်းအရောင်လေးညှိလိုက်ပေါ့နော်ညှိလိုက်ဆိုတာကိုလိုချင်တဲ့အားလေးကိုကိုကြိုက်တယ်ထားပြီးတော့အမ်ထားပြီးတော့ဒီထိတ်ကနေတခြားကိုင်းပြီးတော့ထိတ်လေးတို့အရင်ညှိလိုက်အောင်နော်ဟုတ်ထိတ်လေးတွေကိုတေးသေးချာချာညှိမယ်ဒီလိုလေးစုကိုင်းထားမှာဟုတ်ညှိပြီးတော့စုကိုင်းထားမယ်ကိုင်းပြီးတော့မှဒီဘက်ကထုံထားတဲ့အားလေးဒီလိုကိုင်းထားမယ်နော်ဟုတ်နောက်ဖက်ဟုတ်ပါဦးဒီမှာပြီးတော့ရှင်အနေတော့ဒီလောက်လောက်လေးတိတော့ရှာအဲ့လောက်ကနေစပြီးရောဒီမှာနောက်လည်းအဲ့လိုမျိုးဒီဟာကိုပအောင်တစ်ခါထပ်ထုံးမယ်။အော်ကျိုးရှည်ကိုပတ်လိုက်တာကျိုးရှည်ကိုပတ်ပြီးရောထုံးချီလိုက်တာသူလည်းကြည့်ကြည့်လေးပဲနော်ဒီမှာလေးဒီလိုလေးပူပြီးတော့မှအမချီပြရပါလားသူမျိုးလိုက်ချီမယ်ဒီလိုမျိုးပူပြီးတော့မှဒီကနေဒီလိုတပတ်ပတ်ပြီးတော့အဲ့ညိုးတပတ်ပတ်လိုက်တာပေါ့ဒီကျိုးတွေပါအကုန်ပါအောင်ပြီးတော့မှဒီလိုထည့်ပြီးရောထုံးလိုက်တာအော်တပတ်ပါဝင်ခွင်းတယ်ပတ်ပြီးရောခဲ့တယ်လက်ညိုးလက်ညိုးညာလာပြန်ပြပေးရအောင်။အော်လက်ညိုးပါပါ။လက်ညိုးပါပါ။လက်ညိုးပါပါ။ဟိုအမရဲ့လက်ညိုးကဖြစ်လိုက်တာပေါ့။ဒီလိုလေး။ဟုတ်တယ်ဟုတ်တယ်။ Okay ။ပြီးရင်ဒီလိုရိုးပဲနော်။ထိတ်အကောင်လုံးဒီလိုမျိုး။ကျိုးရဲ့အစလေးတွေကိုအကောင်လုံးညီအောင်ခဏလုံးပဲ။ကြစ်ကြစ်ကလေး။ဒီနေရာမှာအရင်အရေးကြီးပါတယ်။ဟုတ်ကဲ့ပါ။မခိုင်ဘူးဆိုရင်ဒီထည့်ရကျိုးရဲ့အကောင်ပြုတ်ထွက်သွားမှာမို့လို့။အင်း။ညာဟုတ်တော့။ဘာဖြစ်ပုံလဲမသိဘူး။ဒီလိုမျိုးလေးပါ။ကြစ်ကြစ်လေးနော်ဒီလိုမျိုး။ကြစ်ကြစ်။ဒီလိုလေးဆိုရအောင်။အော်ရေနည်းလေးအကုန်နည်းနည်းချက်လေးဆိုရင်ဟုတ်ကဲ့တိကျနေရမယ်။ညာလေးဒီလိုမျိုးလားတော်တော်တော်ဟုတ်တယ်ဟောမိုင်းဘယ်လိုလဲဒီမျိုးလေးဒီမျိုးလေးချက်သွားပြီတာအမီးရင်ပြီးတာပြန်လုပ်မယ်ဟောမဆုမအရင်ချက်တာညာပြီကွာပြီးပြန်တယ်ရှင်ကွာကားမမီဘူးအနောက်တစ်ပိုင်းနောက်ကားနဲ့လိုက်ခဲ့မလားမိရကားနဲ့လိုက်ခဲ့မလားနောက်ကွာဟုတ်ထပ်ပြီးလုပ်ပြမှာနောက်တစ်ခုတကယ်ဆင်ပြေလားရပြီရဒီလဲလာထိုင်လာသူ့ကိုဝိုင်းလုပ်ပြီးလာကကြည့်တော့ရှိသွားပြီဟုတ်ဟုတ်ကဲ့ဒီဒီဆင်ရအဲ့ဆိုလို့ရှိရင်ဒီဘက်ချမ်းရောက်ပါပြီပေါ့နော်ဟုတ်ဒီဘက်ချမ်းမှာကြောင့်ဒါရောက်တယောက်နဲ့တယောက်ကျိုးဖြစ်တာမတူတဲ့အတွက်သူကအတူရှည်တော့ဖြစ်နေမှာပဲနော်လေးယောက်ပေါင်းတာဆိုတော့အဲ့တော့ဒီကျိုးအောင်ပြောင်းမြန်နိုင်လိုက်ပြောင်းမြန်နိုင်တာဒီဘက်ထိတ်ကျိုးလေးကျိုးအစာလေးကိုပြန်ပြီးတော့ညှိလိုက်ပါညှိတိုင်းမယ်ဒီရှည်ထွက်နေတဲ့ကျိုးလေးဒီအောက်ဆုံးကျိုးနဲ့ပဲညှိရအောင်ခဏလေးပဲပြန်ပတ်ရမှာအဲ့လိုမျိုးပဲပြန်ပတ်ထားမှာပါအောက်ကိုဒါညက်စရာမလိုဘူးပေါ့ညက်ပြီးညက်ထုံမှာနော်ပြီးတော့မှတန်ရှင်းလုပ်မယ်ဒီကျိုးလေးခုနကမျိုးလေးပဲပေါ့နော်ခုနကမျိုးလေးကိုကြည့်ကြည့်လေးပြန်ပြီးတော့ညိုးလေးထည့်ပြီးတော့ဟိုဒီလိုမျိုးတန်းလောက်ဒီလောက်လောက်ကနေလားဟာမကဒီလိုထည့်ဒီလိုအားလုံး၄ခုလုံးပါတဲ့ဟာမျိုးဖြစ်အောင်ဩဩโอเคကွာစမလေးအဲ့လိုအမြင်နဲ့တင်လို့မရဘူးတခါ practice တော့မှရအောင်ဆင်ပြေတာမောစီကတင်လို့ဖြစ်သွားပါပြီမဲမူမောစီကတင်လို့ကိုဘယ်တခြားမပြီးသေးဘူးသူစီကတင်တယ်ပြီးသွားပါပြီဟုတ်ကဲ့ပြီးသွားပြီနော်ပြီးသွားပြီဆိုလို့ရှင်ဒီဘက်ထိတ်မှာပထမစစချင်းထုံးခဲ့တယ်လို့မျိုးပဲဒီကျိုးအရှိလုံးတစ်ထိတ်မထုံးပါနဲ့ဆက်မဖြစ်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 မိလိုက်နေရအဲ့ဆိုဒါရပါပြီဆိုရင်ပါစနတိညောရအောင်တောင်းလို့ဆွဲရအဲ့ဒါဘာလို့ပါမလဲဒီဘက်ထိတ်မှာခုနကဒီဘက်ထိတ်မှာဒီဒီရနဲ့ site တူတူပဲမဟုတ်ညှိပြီးတော့မှအထုံးလေးထုံးမယ်ထုံးလေးညဒီဘက်မှာထုံးခဲ့ရရှင်လေဩဒီလိုဩဟုတ်အတိုင်းတာတူတူပဲဒီတခြားတူလေးကဘယ်ကထွက်နေလဲဒီထိတ်မှာတန်နေရဖြစ်တာကိုဝင်လို့ရအောင်လားဆိုပြီးညှက်ထုံးပါမယ်ဩဟုတ်ဒီနာလောက်ပါပြီးထိတ်မှာပေါ့နော်ဒီကနကျိုးရှည်ရဒီဘက်ချမ်းဝယ်အဲ့လိုပဲတယောက်လောက်နောက်တယောက်လောက်ပါရင်ကောင်းမယ်နော်ဟဲ့တက်ဆိုဒီမှာတကယ်လုံးတယောက်လည်းလုပ်လာတာအမကွာဘာဖြစ်နေတာလဲမအဲ့လိုတော်မပြရအောင်လေဒီကြားထဲမှာအမနေတော်လာပါပဲခွမ်းတော်ထုံးမယ်တစ်ချက်ကလေးပဲအမနည်းနည်းတမျိုးတစ်ချက်ပြရအောင်အမထုံးဝင်ရပါလားဘက်ကထွက်တယ်ထုံးဝင်ဆိုရင်ရရပြီဆိုလို့ရှိရင်အမတစ်ချက်လေးနော်ပြီးရင်ကျိုးရတဲ့လိုမျိုးပဲထိတ်လေးမှာအလိုကျိုးရဲ့အစလေးလေးမှာပေါ့နော်ဒီလိုအမွှေးတွေထွက်နေတဲ့ဟာလေးကိုကက်ကြီးလေးနဲ့ညှက်ထုံပါမယ်။အော်ဒီဟာလေးကိုညှက်ထုံပါမှာပေါ့နော်။ဟုတ်တယ်ဒီလိုထုံးထားတဲ့ဒီလိုကျိုးအစလေးမှာကက်ကြီးလေးနဲ့ညှက်ထုံမယ်။ဒါပေမဲ့အထုံးတော့တေချာထုံတေချာထုံလို့ဆိုတော့ဟိုဘာဖြစ်ဒီလိုလို့ရှိရင်ဟုတ်တယ်ပြုတ်ထွက်သွားမှာဆိုလို့အဲကြောင့်မထိတ်ကိုထုံထားတာ။အော်အဲ့လိုလေးလုပ်ရတာပဲ။မတွေ့ပါဘူးနော်။ကက်ကြီးပြတ်တယ်လို့ရှာနေတယ်။တော်တော့သူကမပိုင်ယူထားတယ်။ကဲပြီပိတ်တဲ့ဆုံးကိုကြားမယ်နော်ကိုရိုင်းလှထားတဲ့လက်သက်လေးတွေမတော်တဲ့ဒုက္ခပဲကြွအောင်လားတောင်းမှန်အောင်လားဒီဘက်တစ်ခေတ်ကကျိုးအရှည်ကိုထပ်ခါထုံးအောင်ထိုင်ထားလိုက်မယ်ဒီထိတ်မှထုံးအောင်ဆက်ဒါထားဖြတ်လိုက်ရမယ်နော်ဟုတ်တယ်ထုံးရဲ့ထိတ်ကကျိုးအောင်ဖြတ်မှာကြောက်တာဒီမှာတစ်ခါဒီလိုထုံးအောင်ရပြီတင်တယ်ထင်နော်ရသေးဘူးတိတိပြီးသွားပြီဆိုရှင်ပါတော့တစ်ချက်ကလေးပ
พี่ว่ายาจะช่วยมันบีเดลท่าไรปีนี้มีไรไหนมีรอดไหมยาลีท่าแค่ใบละไงจ้ะเราชุบส่งเลยเนาะพี่ลูกพามิวพันอยู่นะเท้าที่มาดูซาลีเห็นแต่ไรไหมไอ้มามีเจเนตขายชุบเนาะอ๋อมามาเห็นรูปยังไงเนาะมีชุบเลยสิจะไม่ได้ปลาไว้ที่บ้านทงเอามาทับเยอะที่ว่ามาทงเอาเราได้เนี่ยทงเอามาအဲ့တော့ပရိသတ်တွေကလိုက်လို့တာအချိန်နေဘယ်လိုများရှိလဲမသိဘူး Facebook မှာပြောထားနော်ဘယ်လောက်ထိပြီးသွားပြီလဲပြီးတော့ဓာတ်ပုံလေးကြီးလည်းကြာပေးပါအပီကကြီးလေးနဲ့ညကကြီးလေးနဲ့နော်ဒီမီရှိုးရတော့ဒီရှေးရလေးနေရဒီအထုံးရဒီဖိတ်ကနော်အဲ့လေးညနော်အော်ဟုတ်ကဲ့ဟုတ်ဒါကတော့မီရှိုးရတော့မယ်မီရှိုးဒီမှာနော်ဒီလိုကျိုးထိတ်မှာခုနအထုံးလေးဟုတ်ကျိုးရဲ့အစာဟာလေးတွေကိုကြီးလေးနဲ့အသားလေးနားတက်တာပေါ့တက်တက်ရဲ့ဖြစ်သွားတကူလုံးလောက်နော်แม่มีช่วยซื้อท่าแม่ปริตัยเจซุนโนมีหลอกตัดเดะเล่นหลอกมั้ยเนี่ยยาบีนั่นลีดอมุ้ยเดบากินน่ะเลยไม่ทีมีช่วยได้เส้นหยังบีมีจิตเลยไปจักบ่ปีอย่าตะแกงว่าอเป็ดมามีผู่ท่าเลยไอ้มาตะเฉ็ดตั้วลุ่นลุ่นအဲ့ဆိုရင်ဒီတက်ရည်လည်းဖြစ်သွားတယ်နော်ဖြစ်သွားခဏလေးသူ့မှာတော့မဖြစ်သေးဘူးမီးလေးရှုမဒီနာလေးတွေရောရှုလို့လားရှုရမှာရှုမှာထိတ်ဒီမှာလေးအော်အဲ့ထိတ်တွေရောရှုဒီလိုလေးတွေဖြစ်သွားဒီမီးရှုတာမတက်ရည်လည်းနော်အမွှေးတွေထွက်သွားနိုင်တယ်နော်အဲ့ရှုပြီးသားဟာလေဒီမီးကျော်ကတန်ကောင်းနေတယ်ပြန်မြစ်ဖြီးပြီလားဩဒီမှာလေးစိုးမှာစိုးဟုတ်ကဲ့ဟိုပြနည်းနည်းကပြမဆန်အောင်ဖြစ်နေဆုံးလို့လားဒီခုလိုလားနော်မမဘူးပြင်းနေမလို့လည်းလေခေါင်းနဲ့လုံခေါင်းတန်ခေါင်းနဲ့ပေါ့ကောဟုတ်ဟုတ်ဟုတ်ဟိုလောက်ထိပြီးသွားပါပြီဒါတက်တက်ရဲ့လေးဖြစ်သွားပြီပေါ့နော်ဗာလဲဆိုတော့ခိုးဘက်ထိတ်ကောဒီဘက်ထိတ်ကောမီးလေးနဲ့အနာတက်လာတယ်ဆိုတော့အရင်တို့ဖွားဖွားကြီးတော့မဟုတ်တော့အလဲမာလေးရောင်စုံကျိုးလေးရှိတယ်အဲဒီစင်းကြီးတော့ပြီးသွားပြီဝတ်လို့ရပြီလားဆိုတော့ဆရာမောက်ပြောမှပဲသိမှာပေါ့နော်ဒီစင်းကြီးတော့အဆင်ပြေပြေချောချောမွေ့မွေ့လုံနိုင်ခဲ့ပါတယ်ကက်ကြီးရဲ့ပြီးတော့မီးကြီးရဲ့ကျိုးရယ်ပဲလို့လားတန်းတန်းမိထားတာပြောက်ဆောက်လောက်မနော်ဟုတ်ဟိုကမိဟိုဘဟိုရဲ့ကောမမီးတော့ကဲတော့ဟိုဘရဲ့ကောမမီးလာဟိုတီချာလေးလုပ်ပေးမှာနော်ဘာလို့ဆိုကြံခဲ့မှာဆိုတော့ဟုတ်တာကဲတော်တယ်တော်တယ်တော်တယ်တဲ့ချီကျူးသွားပြီချီကျူးသွားပြီဒီမျိုးဖြစ်သွားပြီပေါ့နော်ဟုတ်ဒီမျိုးဖြစ်သွားပြီဆိုလို့ရှိရင်ဒီခဏချလောက်မှာကြံနော်ဥပမာဒီကျိုးအရှိရာဘာရောင်လဲဆိုတော့လိုအပ်တယ်ပေါ့နော်ဒီမှာလေးဆိုရင်လိမ္မော်ရောင်အနက်ရောင်ပန်းရောင်အဝါရောင်အဲဆိုအဲ့ဒါလိုက်ဖက်တဲ့ကျိုးတွေကိုသူတို့နည်းအောင်ပြန်မျိုးကြက်ကမှာဒီလိုမျိုးမျိုးခုလေအဲ့ကျိုးလေးကြီးယူရမှာရှင်ပန်းရောင်ဆိုလို့ရှင်ပန်းရောင်လည်းပြန်ကြက်ကမှာအဲ့ဒါတက်ချလာတယ်ရတယ်နော်အဆိုသမီးတို့ကျိုးလိုတယ်မလေးဩခုနကကျိုးပေါ်မှာတကြောင်မလောင်းဝင်လိမ္မော်တကြောင်လိမ္မော်ရောင်တကြောင်လောက်ရှည်ရမယ်ဒီမှာလိမ္မော်ရှိတယ်ပန်းရောင်လည်းရတယ်အမေရောင်မမျိုးအဝါပေးအဝါလိမ္မော်လိမ္မော်အဝါကတော့ဒီထဲတကြိုးပဲဖြုတ်ယူရမှာနော်ဟုတ်တယ်တကြိုးပဲတကြိုးမှတော့တသေးလေးပဲလိုတာဟုတ်အမြင်လေးလုပ်ပေးမယ်နော်မလုပ်တော့မှာဆိုဒီတယောက်ကြီးနေဆလောင်းလဲရှိဒီထက်ပို့ပြီးတော့သေးရအောင်မလားဒီထက်သေးရအောင်မလားသေးရအောင်မလားနှစ်ချမ်းခွန်လိုက်နှစ်ချမ်းဆိုလေးမြင်လောက်ပါအောင်ယူရမယ်နော်တလောက်လောက်လေးယူလိုက်ပြီဒီလောက်ဆိုရပြီလားဒီကတော့ချစ်စာရအောင်အခုထိဘလို့ဘာလို့ချစ်ဖို့လဲဆိုရပြီလားဒီလောက်ဆိုတေးလားညာညာလောက်ကျွန်မျိုးရပြီနော်ဟုတ်အဲ့ကျိုးအမြင်လေးရပြီဆိုလို့ရှိရင်ဥမာဒီခုနလေးခုနခုနကျိုးအရှိနှစ်ချောင်းရှိရမလားဒီထုံးထားတဲ့အဖူလေးကိုလည်းရွံ့နေဖြီးပြီးတော့ဒီအဖူနှစ်ခုကိုဒီလိုအောက်ဘက်မှာထားပြီးတော့ဒီလိုလေးကျိုးကိုခေါက်လိုက်ထုံးထားတဲ့အဖူကိုလည်းဒီလိုမျိုးလေးပဲ sorry ဒီလိုမျိုးလေးဒီလိုမျိုးလေးဒီကျိုးအရှိနှစ်ခုဒီလိုလေးပေါ့ဒီလိုထိရပေါ့ဒီလိုထိနေပုံလေးဒီလိုမျိုးလေးဟာလားနောက်တယ်ဒီမျိုးလေးနှစ်ခုဆိုတော့ဒီမှာ၄ချောင်းမှဖြစ်သွားဘူးလားလေးချောင်းဖြစ်သွားတယ်အဲ့လေးချောင်းမှာခုနကကျိုးအသေးလေးနဲ့အပေါ်ကနေပြန်ကျက်မှာဩဩညာနော်လေးချောင်းဒီလိုလေးချောင်းလားဟုတ်တယ်အဲ့လေးချောင်းပေါ်မှာဒီခုနကျိုးလေးနဲ့ကျိုးအပြင်းလေးနဲ့ကိုပြန်ပြီးထိမ်းမှာဒါဆိုအဂျက်လုပ်လို့ရတယ်လေအဲ့ဒါမှလုပ်လို့ရမှာမဟုတ်လို့နော်ဟုတ်တယ်ဒီလိုမျိုးမှန်ပါတယ်တော်ဝိုင်းချမ်းကူကဒီတစ်ခေါက်မိတယ်အားပြီးသွားရင်ဒီကျိုးခုနကိုယ်နဲ့လိုက်ဖက်မှရွေးထားတဲ့ကျိုးလေးကိုအရင်ဆုံးဒီလိုမျိုးပေါ့ခောက်တုံလေးပဲလေးတော့အရင်ချီထားလိုက်မယ်နော်ညောင်ချီပြီးထိန်းထားတဲ့သဘောပေါ့ဟုတ်အပေါ်နဲ့ကျိုးလင်းလို့အသားလေးချီပြီးထိန်းထားတဲ့သဘောမျိုးလောက်ထားလိုက်ပါအော်ညောင်ဟိုဘက်ဒီဘက်တော့ညီဖို့လိုမယ်ညီဖို့လိုမယ်ချီပြီးတော့ထိန်းထားပါမယ်ကိုစုံကတော့မကျွမ်းကျင်တဲ့မကျွမ်းကျင်သေးတာဖြစ်တဲ့အတွက်ပေါ့နော်နည်းနည်းကြည့်ရတာကတိကောက်တော့နိုင်ပါလိမ့်မယ်ဆရာမကိုပို့ပြီးတော့ကြည့်ပြီးလို့ရအောင်အဆင်ပြေပါလိမ့်မယ်
အမြင်တွေဝေဝါးသွားပါလိမ့်မယ်ကိုကျင်ကိုကျင်တော့နော်ဒီလိုလားညာဟုတ်လဲကြက်ကြက်ကလေးပါဆုံးကြက်ကြက်လေးအဲ့လိုထိန်းထားပြီးသွားပြီဆိုလို့ရှိရင်အကုန်တူတူလောက်အတိတ်ကြီးရမှာလားခောက်တို့ကြီးရမှာလားလူခောက်တော့ခောက်တော့လူတွေတစ်ခောက်ပဲတစ်ခောက်ပဲကြီးလာတယ်တစ်ခောက်နဲ့ရင်ကိုကြက်ကြက်အရင်မှကြီးရမှာလားအရင်မှရတယ်ဒီအလဲမှာပဲရတယ်ကြီးလာတယ်နော်ဟုတ်ကြီးပြီးသွားပြီဟုတ်မဆောက်လောက်မနော်တစ်ချက်ပဲတဲ့ဟုတ်တယ်နော်ဟမ်။ဟမ်။ဒါပဲနော်။အဲ့လိုဆိုလို့ရှိရင်ဒီလိုမျိုးဒီလိုလေးလက်ရည်ဒီနားမှာယူလာလိုက်မှာ။ဟုတ်။ကျိုးနှစ်ဖက်ဒီလိုမျိုးနော်။ဟုတ်ပါဒီကခွဲထားတယ်။ပြီးတော့မှဒီလက်ညိုးအောက်ကနေတစ်ခါတစ်ပတ်ပတ်ပြီးတော့ဒီကျိုးကပါမယ်နော်။ဒီလိုလေးတစ်ခါဆွဲမယ်။ဒါတော့ငငယ်တော့ကျက်တူမျိုးပဲလေးပေးတယ်မှာ။တစ်ပတ်ချောင်းတစ်ခါကျက်လိုက်မယ်။လက်ညိုးအောက်ကနေဒီလိုယူပြီးတော့လက်ညိုးအောက်ကနေယူဒီလက်ညိုးလေးကိုပဲခုနတည်းကပဲထက်ချီရအောင်။ဟုတ်တယ်ခုနလေးကိုပဲထက်ချီရအောင်။ဒီလိုမျိုးလေး။အဲ့လက်ညိုးလေးကနေပြန်ယူမှာ။အဲ့လိုမျိုးလည်းအော်ဒီမှာဒီကနေဒီလိုထည့်ပြီးတော့ညိုးထုတ်လိုက်တော့ရတယ်။အော်ညိုးကိုထုတ်လိုက်တော့ထုတ်လိုက်ရမှာထုတ်လိုက်တော့မှဒီဘက်မှာတစ်ခါဒီလိုလေးကျက်မယ်ကျက်ကျက်ပဲအဲပြီးွားရင်ဒီဘက်ချောင်းကိုတစ်ခါကျက်မယ်ဘယ်လိုလဲအဲ့တော့ဒီဘက်ကိုဆူလို့ရှိရင်လည်းညိုးအောက်ကနေဒီလိုယူပြီးတော့ညိုးရဲ့ကိုဒီအောက်ကိုတစ်ခါထည့်ပြီးတော့လည်းညိုးပေါ်ကနေဒီကျိုးပြန်ယူတာအော်ပြန်ကျက်ပြီးွားပြီလည်းမိလို့ထားကျက်ပြီမယ်နော်ဒီလိုလေးပြီးွားပြီနောက်နောက်တစ်ဖက်ကိုလောက်ရမလားနောက်တစ်ဖက်ခိုးဘက်ဒီဘက်ခိုးဘက်တစ်ခါဒီဘက်တစ်ခါအဲ့လိုမျိုးလေးလုပ်ပေးပါအော်ဟုတ်ပြီခိုးဘက်တစ်ခါဒီလိုမျိုးလေးနော်ပြီးလို့ရှင်းရင်လက်ညိုးအောက်ကနေဒီမှာလက်ညိုးလက်ညိုးလို့တို့လုပ်ပြီးတော့ဒီအောက်ကနေဒီလက်ညိုးလေးရနေတစ်ဖက်ကျိုးတကျိုးလေးကိုပဲဒီလိုချီမယ်ပြီးဒီဘက်ချမ်းပြီးဒီဘက်ချမ်းဒီဘက်ချမ်းကလည်းအဲ့လိုခိုးဘက်တစ်ခါဒီဘက်တစ်ခါဟုတ်မျိုးလေးဒီလိုမျိုးအဲ့မှာဒီဘက်ကျတော့ဒီလိုလက်ကိုလှုပ်ပြီးတော့ဒီကျိုးပါလောက်ပါမယ်နော်ဒီဘက်ဆိုလို့ရှိရင်ဒီလိုဖြစ်သွားရင်လေဒီကျိုးအောက်ကနေပဲကျိုးအောက်ကနေကျိုးပေါ်ဒီခွင်းလေးကိုတက်ခါအော်အစားဒီအလေးမှာငငယ်တော့လောက်ပေးတယ်ပေါ့ဒီနေ့တော့အစားလေးကျန်တာပေါ့အမရှိသူလိုမျိုးပဲအဆင်ပြေလာပြီကုန်းထဲထိလောက်ရမှာအဆုံးတက်တဲ့အထိနည်းနည်းလှုပ်ပြရမယ်ဒီဘက်ကကျိုးကိုယူရအောင်ဒါအဂျက်လှုပ်ဖို့ကျိုးညှိထည့်တာပေါ့တစ်တာပေါ့နော်ဟုတ်တယ်ဒီဘက်ကနေဆိုရင်ဒီကျိုးအောက်ကနေဒီလိုတစ်ခါဆိုရင်အဲ့ဒီဒီဘက်မှာဆိုရင်ပြီးရင်ဒီဘက်မှာဆိုရင်ဒီဘက်ကိုတစ်ခါပြန်လဲလိုက်ပြန်လဲပြီးတော့ဒီဘက်ကနေထောင်းဒီဘက်ရောက်ခါအေးချမ်းနေနော်လှုပ်လို့ရတယ်ဟုတ်တယ်ဒီဘက်မှာဟောလဲတက်တောင့်တက်တာတက်တောင့်တက်တာရှိတယ်ဒီလိုမျိုးနော်ပြီးရင်ဒီဘက်ချောင်းကိုတစ်ခါပြန်လဲဟိုဘက်ကကွာတိတ်နေစားနေညင်းတက်ညင်းတက်ပါတက်ကြပါပြောကြပါလုတ်တော့လည်းလုံနေတာပဲဒါပေမဲ့ဘာဖြစ်မလဲတော့မသိဘူးကြီးသွားပြီဟုတ်လားမဟုတ်လားဟုတ်လို့လားဟုတ်တယ်ဟုတ်ဘူးဟုတ်တယ်မအပေါ်ပဲတိချာလုံနေတော့အောက်မှာဘာဖြစ်ကိုဖြစ်နေမယ你老會壓回來呢。嗯壓逼那是壓逼。沒有沒有。那送東德古丁娘變起壓嘛。丁丁娘變起不要嘛。我本來嘛替嘛起個靠豆裡起不要嘛。咪呢送德來。丁娘說啊丁那個就起來。好的好的。送德來弄起來呢。到了喏已經弄逼過。我們的咪也已經逼了後輩來呀。誒替壓吧的都啊。滴路裡漏逼了。替壓逼的。那靠太起哦。那的靠的靠不起呀。ကတိနဲ့ညက်ပြီးပြီးတော့ပိုတဲ့စားလေးတွေကကတိနဲ့ညက်ထုတ်ပြီးတော့မီးကျင့်လေးနဲ့တုတ်ပြီးလာရပါပြီ။အင်းကတိလိုက်တာကတိနဲ့ညက်တာဟိုဘက်ကဟာပါကုန်ပြီလားလို့ရှင်းနေပူသွားတာပဲ။အဲ့ကျိုးမကုန်ကုန်တော့လောက်ကမှာလား။မဟုတ်ဘူးနည်းနည်းလေးဆိုရပြီ။နောက်ဆိုရမယ်လား။နည်းနည်းနောက်တစ်ကြာလောက်လား။ကျိုးလေးလည်းကျစ်ပြီးသွားရင်ဝတ်လို့ရပြီလားဆရာမအဲ့လို။ပြီးပို့ပေးမယ်နော်ဝတ်လို့ရပြီ။ကျိုးလေးကိုဒီလိုကြည့်ရတယ်ကျိုးတွေကျိုးလေးတွေကိုပဲเนาะဒီတိုင်းပဲကြစ်ကြစ်ပြီးတော့ဒီလိုမျိုးကျိုးတွေကိုကြည့်ရတယ်ဒါအားကြီးကြည့်ရမယ်တော့မထင်တော့ဒါကတော့မှပထမဆုံးကြစ်ဘူးရဲ့ဟုတ်တယ်ကျိုးဖြစ်သွားပြီကဲပြီးသွားပြီဒါဆိုဝေးလို့ရပြီပေါ့เนาะဆရာမဝေးလို့ရပြီဆိုတဲ့အချိန်မှာခြောက်မျိုးဝင်သွားဟောဒီလိုဆွဲရမှာလीဒါဒီလိုဆွဲရမှာ
อ๋อโอเคซวยลุยอ่ะเว้ยโอเควิไลต์ดอกมั้ยสมมุติเราด่าเลิกแต่เฉยนี้แล้วเนเน่ไม่ย่าตัวไปสรแล้วปีได้ตะบี้တော့อิงวิไลต์ดอกเนาะตะไงเนี่ยสิไม่กล้าไม่จ๋าไม่จ๋าอ๋อบ่แค่มีวิปิอ่ะสิเฮ้ดิเบิกก็นี่ปะไม่ล่ะไม่ล่ะยายกะจีเนี่ยเนี่ยเนาะมีตัวเลยปะเนาะกูไปปะเลยดิเบิกปะเลยเนี่ยล่ะเนี่ยๆๆเนี่ยไปมามีเลยเนี่ยส่งตะเลยทีนี้မျိုးปี้ตัวดิโจ้นครูดูซวยได้มาบ่เนาะ ถ้าจังนั้นเนี่ยพี่อ๋อคุณน่ะเล็ดใต้น่ะดิเจ้าเดียวไม่รู้หรอกทําไมถ้าบดุ้ยเล็ดแฉะเลยบดุ้ยโจ้แล้วไม่รู้เลยเรามาดูมาตลอดชาสุบผิดไปเลยมั้ยแกปิ้งตะติวจ้ามั้ยถ้าสมมุติเราเลิกท่าว่าแกอ่ะสุซวยไล่เลยอ่ะอืมมาหัวซวยลงมั้ยเออดิสมมุติบ่เนาะค่ายเนี่ยค่ายเนี่ยไล่ใหญ่อยู่เลยแปะไล่ไปเอาพี่ปริตติเลยสมมุติเนาะเสร็จจ๋าอ่ะบ่ป่ะดิว่าหาลิล่ะซ้อมมั้ยจ้ะอวาลิเนี่ยฮะจริ
样走没？样走没？好，对吧？样走。哎呦，我来六天呀，没休息木里，比如就上木里了，你还一把 break 的个人来六 B B 说咯，第个呀嘛吧，哎呦，那时 break 叫路线，还没那把在 B 幺里 ，break 的里面他的没公里一个，他马来西亚比说，这看一边偏家比他们时阵里偏白，苦了，哎，什么路，他六台拉拉巴巴，六百里里不呢，这就因呢，看那里也拿个表吧，看那里边对吧，没事。